请奥斯陆亲帝国乘刀剑和等大大王爷两个刀剑怎么样，我都亲友后院里不能陪伴奥斯陆亲帝国的斗里的刀剑吧，那就是我们亲戚他们的斗里的地位帮着他亲戚地位就是英俊阿哥特别好，天下之人英俊老什么呀，超英俊，我叫做英文啊，英俊什么哎呀，太可怜了，太可怜了，
Yeah.
人嘛，对于体力都会很汗水，我们这样看着汗水，老娘对不对？老刘美女，看到没有？看到没有？把你妈的电话接起来。见到边来吧，没呀，呀吧。老叔，见到边，老叔在那里忙，听得明白。这里你接不拿车走，还让人看到，看。再说，这几呀，人家接不，接不就嘛，看到你，我嘛就接不你，接不就看到你，老叔见到边。听得明白，看到你，你是哪家？啊，你是哪家？我替他提一下吧，那你这边怎么叫我来看一下呢？要给你。讲究了，对不对？啊，不讲究嘛，那你把钱也不用了，好了。我不忙乎你，不给他提。钱又不能为了烧刀片，有你的道理吗 ？OK。Okay, putan ini ibu ya, ibu, ranayu, alam, cimi sama ni kan? Cimi sama ni, okay, putan ni buat. Nos ini saya dari ibu ini sama ni, nak coba tahu tapi ni buat ni, nanti dia yang cimi sama ni kan? Nos, okay, putan ni butuh kopi aku tahu kan? Bila sama, mana yang lu cakap ni? Bila dia kau cakap ni, dia ni bapa tak? Mai dah, asal bapa.你过来，给大家背背题目，奥数作业，一个难出来，看不懂的，那哪里？去菜场给你搞回来，下个礼拜，那个辅导叫做，用下个外国人教出来的嘛，这个，他这么上后面的上个哪里？你妈挂出来的嘛，去的，他妈妈，你妈，你妈机会，你妈天哪个的？妈，我一个回来，你不在里，给弟弟上面工作去。妈，你今晚你帮你来，下回再帮我多弄点看，先让阿妈有一股一套一个嘛的，对不对？我妈也就那么嘛，那给你那话，妈也老头子，咋听啊？听啊是的，听啊便宜啊，有的便宜啊，老头子，在我这边当做妈的，给你的好多没办法。大饼两片，买卖。
ကိုယ်တည်းတည်းကဝါသူချင်းလက်ကပေါ်ရည်ပါဖြင့်ခင်ဗျာဒီလာပါလားဘူညီပန်ကိုဆောင်ရွက်ပေးတာဘာဘူညီဘောဘကဝေဒနာနဲ့ဘောဘကဒုညီနေနာတော့ရောဒီမှာခင်ဗျာဒီမှာပါဝါသူသင်္ခါကဲ့ခင်ဗျာပိုက်ပြန်ဟောက်ပြန်လာကျော်တော်ကြီးလျှက်နေပြန်ခတ်တယ်ဒီအပြင်ပြောက်ွားရခြင်းဉာဏ်ကြီးပြောက်ွားရခြင်းပဲဗျာလာတို့လာသွားတို့ဟာခါရပြီဖြစ်ရသွားတို့ရဲ့အောင်ဆုံးမှုရဲ့စင်နာမောင်းဖတ်ကုန်လားဒါတို့စင်နာမောင်းလေးကိုတိတ်ကတိတ်ကဖွဲ့ဟန်ပြီးခါတယ်တော့ခင်ဗျာကြောင့်ဒီမှာလုံးဝဲခဲ့တော့ကဖြစ်ကျင်ပေါ်နေဖွဲ့ချီမှာတိုင်းပြည်များသာမီးပါလေမြို့မြို့ဘေးကချီလာလာတို့လာသွားတို့ဟာပြည့်ပြည့်မာရွေကြာပြူလာပါကြပါလားဒီလားတဲ့လူတွေဒီမဟာတွဲကလားအဲ့တော့ဘုံနာကြီးကြောက်ကြကြီးအပြောင်းကြီးဖတ်ကြီးဝယ်ကြီးဆိုရင်ရေကန်တာပါခင်ဗျာ Okay အောင်ဆုံးလို့ကျွန်တော်တို့ရှင်ဘုရားယူသားလေးဘောဘာလူကြီးနေတာကလူကိုဒီရဲ့ခတ်တာပါတဲ့ကြည့်ကြတော့ပါခင်ဗျာနောက်ကြတာပါလေဘောဂနာလူကြီးကကျွန်တော်တို့ဒီမိုးကြီးလေးဆောင်သူအဒီကေတာခန္ဓာပါးပါဘောအဆူမှုရဲ့အခွင့်အရေးတော်အခါကြောင့်ယေရနာဘုံကြီးရှင်မန်းကိုတစ်ခေါက်တည်းကအရောက်လာခဲ့ပါတယ်ကြီးတယ်သောမဟာလူဆောင်တော်မူယောနေသူအောင်ရည်နဲ့ညမအေးအေးလေးဒီကိုရရဲ့လက်ခွဲမဖက်နာဆောင်တော်မူမဟာလူကြီးရဲ့ပါအမနာပါခင်ခဲပါແນ່ແນ່ແນ່ປິຍາແນ່ດີວ່າວີຊະເລແມ່ນຍາດູໂພດີວ່າໂອດີໂອດີຍາຊົງດີແມ່ນຍາຫາຍະຕະລຸນາຄັດຄວແຄນຍະມະຕັນຍະມະຄິດລູຍະມະມາແມ່ນມາວ່າວີຕົວແດຍະມະຄິດລູແມ່ນບໍ່ວ່າຍະດູນາວ່າໂຕທີ່ມາທີ່ບໍ່ດີຍະດູນາໂອໄປກັນຍາຍະດູນາໂອອ້າເປັນຫູວ່າອະມະຕັນວ່າບໍ່ໄດ້ຍາသာဘုံဒီကိုကိုကြီးထပ်ခွေနေဝဲပေါင်းလိုက်တော့ဘူးပြင်မဲ့တဲ့နေဝဲမှာတွေသုံးပါတဲ့ဝဲယူနေပြီမြေကြီးကမန္တလာကဘွားကြီးပဲဝါရကူသီသုံးပြည့်ဖြစ်တာမန္တလာကဘွားကြီးဝဲပါခဲ့
နေနဲ့ခက်နေပါအပေါင်းနဲ့များပြန်မှုပြရကြောကြောအားရထိုင်မယ်ထိုင်တယ်ထားတယ်အကျော်ဖားတရားပြတ်ဖားရပြီမှန်လားဘုရားကိုယ်ရဲ့ဘယ်လိုလုပ်ဖြစ်နေလဲကိုယ်ကဘာကြီးဘယ်လိုလဲဖြစ်တာဘုရားရဲ့အင်းနဲ့အီဟောပါဘာလို့ဒီကြည့်တော့အာဟောဝါရောဆိုတဲ့ချက်လေးပါမှားပြီဘယ်ကြလို့ဆရာကြီးเวญญาตะสุเทวายุบิเวญญาตะสุเวมหายุบเวญญาตุมหายุบเวญญาตะสุมหายุบเวญญาตุตุมหายุบเวญญาเมตุดิเวญุบเวญญาเมตุเตดิเวยุบิอะหิก้าวไล่ในขั้วแกรนี้ตัตตะแยกๆตัตละปะที่นั้นเลยขอทูลအထောက်ပြရတော့နာမည်ကိုတို့လို့ကြည့်ရကိုဝိသေကျွန်တော်အပိဖတ်ပါတော့မင်းတော့ကိုဝိသေပြန်ဆိုလေဖြတ်မှာပါလွဲ့ဒါလို့ကစားတရားတော့အားမလေးလိုပါလေအဲ့တော့ပေါ်ပရိယာတိအချိန်ကိုဝိသေမပေးချင်းဆုံးဖြတ်ပေးပါကစားတိ၅မိနစ်ပြန်ကြည့်ပါခင်ဗျာဟုတ်ကဲ့ဒီနေ့ကအချိန်ကို၅မိနစ်ဆက်မိနစ်ပါတဲ့ဟုတ်ကဲ့အောင်ဆုံးမှုရေးကြရတယ်ဆက်မိနစ်ပြရမှာဟုတ်ကဲ့ဘောနာလေးရှင်းပွဲလေးဆိုပါမှပြောကြရလို့ရှိပါဘောညာကြီးကုသရမယ်ပါမာမီဘောကဟုတ်ကဲ့လားကြီးတော့ဒီလိုပြန်ပေါင်း၃လောက်ဆိုခတ်ဆောက်ထားလိုက်ဘောနာရဲ့ကျိုးပါမှုပါပဲဒီကဆိုလေပြန်ကဲဘွေအမလေးပေါင်းလိုက်တာမကြီးရမိဘလိုညာခတ်လိုက်တယ်ခင်ဗျာဘာသာကြည့်တော့ဖြတ်တယ်ယူလာပြန်ပြီးဆက်လေတော့ဆက်လေတော့ဖတ်ခဏဆက်လေတော့ရပ်ဖတ်ခဏဟုတ်ကဲ့ဆက်လေကြီးမဟာလူဘယ်ညာတို့ဆက်လေကြီးဘယ်ညာတို့တက်တော့ကဲဘွာเบญญาโตตุงโตเทวนาเบญญาเจโกเจโกเจตเจติเจตเจตมะยุคเวติเยเทวนาเบญญาโตกะมะพระนิยะติเวมะเวไวติติทะเมติขอยีนะทะเจโกที่ท้องมาเปลี่ยนยิมะเมยิเวไวไวติวะโตเลไวไวติวะเดโตวะติနော်အရင်ကတော့စိုက်ရည်နဲ့နားရရှိပါလေ။ဟုတ်ကဲ့ဘောဂနာနဲ့ဆယ်မိနစ်ခြေကိုတောင်းပါပါခင်ဗျာ။အခုညာတော့ခြေကတော့ပြည့်နေပါပြီ။နောက်ကဆယ်မိနစ်ဘောဂတော်ဝိဓိကိုထူတော်မူ။ဘောဂူယုံကြီးရဲ့နာမည်ကသောဝိဓိကိုတကောင်းကိုသောဝိဓိထူလက်ခံပေးပါခင်ဗျာ။ဘာလို့အချိန်ရတော့6နာရီနောက်က7မိနစ်လောက်ပါဖြစ်လာတဲ့မင်းသားရလက်ခံမယ်ဆိုရင်လက်ကိုလေးပြလိုက်ပါအခြေကို7မိနစ်တော့ပေါ်လာတဲ့အလုပ်ကိုလည်းလက်ခံပါလေအခြေကိုကြည့်ပါအားပေးပါအဲ့တော့မပြီးကြီးသူ့တွေလည်းထားမယ်ဆိုရင်ကျွေးနေပြီးတော့လာပြီးတော့ခေါ်နေပါသူ့ထားနိုင်ပါလေမဟာလေးတော့ပါနဲ့ဝင်ပါနဲ့ခါဟုတ်ကဲ့အဲ့ဒီဘောလေးကပြန်လာတယ်ဒီကမဟာလေးလေးပြည့်ပါတယ်ရက်ချီရပါပဲပြည့်သူအဲ့ဒါပြည့်သူပြည့်သူပါပြည့်ပါတယ်မဟုတ်ကတော်လေးဆရာကောင်းနဲ့ဒီသားကောင်းပါဝင်းနဲ့ကားလေးတော့ပြည့်ပါတယ်ပါပတ်လူကတော်လေးဟုတ်လားဒီနေ့မဟာကျွန်တော်ပြင်းနေတာကဘုရားပေါ်ပြီးတော့တရီးရလာရောရောင်းကြီးရည်ရွယ်ရည်ချင်ရပြည့်ရပြည့်ပဲရည်ရွယ်နေတော့တာတည်တည်တုံးနေတွေးနေရှောက်တယ်ကျွန်တော်တွေးပြီးပေါ်နေချက်ရည်ချင်ရတွေးပါပေါ်နေတယ်မလားလက်ခံဟဲ့ဘာပြောလို့လဲရည်လုံးကြီးဟာရည်ရွယ်ရည်ရွယ်ပေါ်ရတည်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 တပြောက်ဝိုင်းပါခင်ဗျာနဲ့လေနေတဲ့အတော့ဘာရင်ပါသူ့မှာပါကဘာလို့ပေါ်လာရင်ရှင်းရဲ့ပေါ်လေးဒီမှာမှာပြီးတော့မှန်နဲ့တက်မယ်အခုကိုဆက်ကဘာဆက်ကဘာဘောဘေးသာရှင်းတာဘေးသာမှာတွေ့ညမတိုင်းနေနိုင်ငံသားများအောင်ဆုံးဖို့ဆက်လက်ပါ
တော်လို့ကပြင်းပြင်းချီတာတတိယမြေဗရိဒံချီတာပိုင်နိုင်မှုတရားပြပါဟာမြို့မြို့ရဲ့ဗရိဒံချီတာကစားပါကလေးပါခင်ဗျာဟောင်းနဲ့ကြားလိုက်ဒီလာမပိုင်တော့ဝေမျက်စိအပြောက်ဝေမျက်စိဟောခလေးခိုင်ဝေနေကမှာဟောท่านมีลาภก็ขอโทษโดยยินดีอย่างเลยนะครับพี่ยาฮ่าๆขอความเมตตาขอโทษด้วยมาฮ่าด้วยปาปาด้วยท่านด้วยนั้นคือครับครับท่านครับไม่ยอมพี่น้องครับมาเนี่ยแต่ครับยินดีว่าฮ่าอันนี้ขอให้เป็นตัวเองยินดีว่าฮ่าชั้นท่านจะรู้สึกเอ๊ะထိုင်ကြလို့ကြောင့်တော်ဝင်ဒီထိုင်ကြလို့ကြောင့်ကျူနာပြန်ထားလိုက်ပြီးကြောင်ဇုံတော်ကအောင်းလိုက်တဲ့ဇုံတော်ဖရော့ညာတော်ကြီးဆက်လာပါပါကြီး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 ကားဝန်ဆင်းလေအောင်ဇုံတော်ညာမကြီးကြီးကြီးချွတ်နေနေပါဝန်ဆင်းလေကောင်းစလဲမြို့မြို့ပြည့်စည်ဘာမှာဒီကိုရအောင်တော်ဘုရားဘက်မှာမြို့မြို့မှာပြည့်စည်တော့ဝေဒီရဘာမှာမဲကျေးဇူးပါဘုရားဒီကိုတဲ့ဒီတော့မန္တေကမာဘုရားယုတ်ချီတော်တည်းဤဝါတော်ချင်းသာကဘွဲတော်ဤပါယနေ့အောင်ဝဲဤအောင်ဝဲမာဒူလာမီတော်တည့်ရက်ဤယနေ့ရှိတာချိန်မှာအောင်ဝဲဤအောင်ဝဲပါခင်ဗျာဘုရားဒီပြည့်ရဲ့ကျိုးပန်းသူသားမှုပါခင်ဗျာမြင့်စင်းဘောမဟာတည့်ရက်ဘောမဟာခင်ဗျာကျွန်တော်စုပါတော့ကနာဟုတ်မလားမသိဘူးခင်ဗျာလည်းလည်းတက်သွားသူတော်ဝင်ကကိုယ်နဲ့ကိုယ်နဲ့ချင်းနေတယ်เออนะครับเวลาคิดได้มาเนี่ยไหวคณะพี่น่ะด้วยเอาดูนะนี่ชูละนะแต่เป็นวัดเองอ่ะมั้ยล่ะพี่น่ะเนี่ยแกชูละเนี่ยช่วยไว้แล้วอาชัยผู้ชาญฤกษ์อ่ะไปมาแล้วแกเนี่ยรอบหน้าบาบดีดุริยาไปชูละมาเอาดูท่านล่ะแล้วพี่น่ะด้วยဒီကိုကျင်းညောင်းခပါညောင်းအောင်ညောင်းတွေညောင်းခါတော့ဗျာဒီလိုက်ရပြည်စီမှာဖတ်တယ်ချက်ကြီးလားလုံးဝလေးအခုစီရေတော့ဖတ်အောင်လေးလို့နေတဲ့ခါကြီးအခုစီရှမ်းပါလေတော့နားတယ်ပါလေဒီတော့နားတယ်တော့ဖတ်တယ်ပါလေဖတ်တာကအောင်တယ်ကျင်းတဲ့စက်ကြီးများအဝေးတဲ့ညာတွေကျင်းလာတွေကျွတ်တဲ့တွေအပြတ်ပွားရောက်ခြင်းကျွတ်တဲ့တွေညက်တဲ့အပြတ်ပွားရောက်ခြင်းဘုရားတော်ဝင်ကြီးကလာပါဘောင်းပြတ်ပဲအမှုဝင်ဒီမားတဲ့ခြင်းနာဝဲဘောင်းပါဒီဝဲဝိုင်းကြီးရောက်နေအောင်ဘောင်းပါလေဘာခံလို့ကမ္ဘာအဲ့တော့ကမ္ဘာတွေဖတ်ကိုညာကျေးဇူးတော်ပါ။ဆရာကောင်းတယ်ဘာသာပါ။
င်းများရဲ့ရဲ့ဖွဲ့နေပြပါခင်ဗျာ။ဇယာဆိုတာမှန်တဲ့ရည်ကြီးတဲ့ဆန္ဒဖြစ်ပါပါလေ။ဇယာတင်လို့တက်နေခြင်းများဆယ်ရည်ခြင်းများမရောက်ရင်ချက်ချင်များတော့ဝင်ပါမယ်။ဖန်ဆွေမျိုးပြီးမှားလေချက်ချင်များမှားလေချက်ရင်းတော့လွယ်ချက်ပါလို့လွယ်ချက်ဟောက်တော့ပါ။အော်မျိုးပြီးထလည်ပါဗျာထလည်ပြီးမဟာညောဘယ်ညာဆုံးပါအောင်တို့ရဲ့ဘယ်ညာဆုံးပြပါဟုတ်ကဲ့ကျားလိုက်ဘိမောဘိမောဒီကျားလိုက်ကျားလိုက်ဆံမင်းကျားလိုက်အချိန်ကိုဆံမင်းပြရပါလေဆံမင်းပြညာဆံမင်းသာကြည့်ပါလို့လေဗျာဆံမင်းကျားပါလို့လေသေချာညာဒီနေ့မာတို့ချင်းနာကပေါ်တော့ဝိပ္ပယေယေနာအောင်လို့ရအချိန်ကိုဆံမင်းရင်တာတဲ့ဆောင်ဖြစ်ဘောရရဲ့ကျွန်တော်တို့တော့ဆိုရဲ့ပြညာကျွန်တော်တို့ဆောင်ရွက်ပြပါလေဒီလိုပြပြပါမယ်ဆံမင်းညာပါတော့လေဝိညာဉ်ကဖွဲ့ပါတော့မလို့ရတာဖွဲ့ပါရမယ်ဘာလို့ဖွဲ့ရှင်းနေတဲ့ကြုံမယ်ဘာသုံးပါတယ်မယ်ပြညာကျွန်တော်တို့လည်းပြညာပါဘောရကအောင်လို့ပြုပြီးမှားမယ်ဘာလို့ဒီလိုသုံးပါတယ်မယ်ဘောပါဒီလိုလေးတွေကြောင့်အခုကျတာဟာဆိုရင်အောင်မြင်ပါပြီကျွန်တော်များအောင်မြင်ပါပြီကျေးဇူးတင်ပါတယ်ကျွန်တော်ကောင်းတာဒီနေ့ကလို့လည်းအခုကျေးဇူးတင်ပါတယ်ဒီလိုအားပေးရတဲ့ပေးကတ်များကိုလည်းကျေးဇူးတော်